내가 이란 해외 비기비기에 떠오나 가지고 막 유니버스 e-sport ဖြစ်တဲ့ ပထမ ဆုံး Tier 2 Luge Dota 2 game ပြိုင်ပွဲကြီးကို လာမယ့် ဒီဇင်ဘာ 26 ရက်နေ့က စပြီး Leran Center မှာ 3 ရက်ကြာ ကျင်းပသွားမှာပါ ဒီပြိုင်ပွဲကိုတော့ Boga Taiti Hotel Group နဲ့ Pasta Mania တို့က sponsor ပေးကြမှာပဲဖြစ်ပါတယ် မြန်မာနိုင်ငံမှာ e-sport ဆိုတာ တိတ်ပြီးမတွင်ကျယ်သေးသလို ဂိမ်းကစားရင်တော့ အပျော့အဆိုးခံနေရတာကြောင့် e-sport ဆိုတာကို ပုံဖော်ပေးနိုင်ဖို့ ဘာတွေလိုအပ်နေတာလဲ ဒီမိုင်းရဲ့ကြတော့အခုချိန်အထိကိုအဲ့လိုဂိမ်းဒီဗိုက်ဆော့မယ်ဆိုလဲအပြောခံရတော့ဗောနော်တကယ်ကမိဘတွေကကိုကလေးကိုဝါသနာပါတာကိုအားလက်တဲ့အချိန်မှာအားပေးပြီးတော့လုပ်ပေးတင်တယ်နောက်ပြီးတော့ဒီ စကရနာအပ်ဒွတ်၄သိန်းသရနာအပ်ကနေ7ရနာအပ်ဖြီကိုတော့တသိန်းချီမြင့်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးတိုင်ယာ2လိုကဲဒိုတာ2ဂိမ်းပြိုင်ပွဲကြီးဟာပရာဟီတာပွဲတစ်ခုဆိုရင်လည်းမှားပါဘူးဒီပြိုင်ပွဲဟာအေရှိယန်ပြည်ယောဂဘိုးကူးဆက်ခံထားရတဲ့ကလေးငယ်တွေနဲ့မိဘမဲ့ကလေးငယ်တွေကိုကူညီပေးသွားမှာပါဒီလိုပရာဟီတာအလှူကိုလည်းအခြေခံထားပြီး e-sportဒိုတာလာဘူတာဆူနေတာလည်းဖြစ်လို့ဘောကတိတ်တီဟိုတယ်ဂရုပနေနဲ့စပွန်ဆာပေးခဲ့တာပဲဖြစ်ပါတယ်။ဒီစပေါ့ကနိုင်ငံသားမှဆိုရင်ဒိုတာဖြစ်ထုံးစီခြင်းနဲ့အတွက်ကြောင့်လားတကြောင်ဒီပွဲလေးဟာ charity ပွဲကလူငယ်တွေတားကတ်ထားတဲ့ပွဲတစ်ခုဖြစ်တဲ့ e-sport ဆိုတာကြောင့်သူကစပေါ့တမျိုးပဲဖြစ်တယ်နိုင်ငံသားမှဆိုလို့ရှိရင်ဒါနဲ့ပတ်သက်ပြီးတော့အသက်မွေးဝမ်းကြောင်းလုပ်နေတဲ့လူငယ်တွေရှိနေပြီအဲ့တော့ဒီမြန်မာနိုင်ငံကလူတော်တော်များများကြောင့်ဒါမသိသေးဘူးအဲ့အတွက်ကြောင့်မို့ဒီလိုပွဲတွေများများလုပ်နိုင်ဖို့အတွက်ကျွန်တော်ကတခမ်းတနေရာတတောင်းတနေရာနေပြီးတော့ပေါ့နော်ပါဝင်ပြီးတော့အ
ကျွန်တော်ဒီဟိုပါပါနော်ကျွန်တော်နိုင်ငံ e-sport နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီဟိုကျယ်ပြားလာဖို့အတွက်ကတော့ဒီပြိုင်ပွဲများတာတွေနဲ့တော့မဟုတ်ပါဘူးပြိုင်ပွဲရှိတယ်ပြိုင်ပွဲဆောင်နေပြီးတော့ဒီပြိုင်ပွဲမှာဆောင်နေသေးရောကိုကနိုင်လို့ဆရာကြီးဖြစ်နေတော့ဖြစ်မယ်ဒါပေမဲ့တခြားနိုင်ငံတွေဆောင်လို့ဘာလို့ရှုံးလဲဆိုတော့သိရမယ်ဆိုတော့ရှုံးသွားရင်ပြန်လေ့လာမယ်ပြ
ကိုယ့်ရဲ့ weak point ကိုရန်သူကလည်းသိမယ်။ရန်သူရဲ့ weak point လည်းကိုယ်ကလည်းသိမယ်။အဲ့လိုမျိုး strategy အများကြီးလုပ်နိုင်မှာတခြားနိုင်ငံတွေကိုဘယ်လိုကောင်းမလဲ။ရှင်းပြနိုင်မှာ။ပြီးတော့ကျွန်တော်ဒီမှာကြောက် gamer ရ gamer ဆိုတော့ manager မရှိဘူး။ဒါ manager တယောက်တော့လိုတယ်ဗျာ။ဘယ်လိုကောင်းမလဲ။တခြား website တွေမှာအဲ့မှာ registration လုပ်တာတို့ဒီ news ပတ်တာတို့ change လုပ်တာအများလုံးအကုန်လုံးပြောပြနိုင်မယ်လို့တော့လိုတာပေါ့။ဒီ game တခုတည်းတော့မပြီးပါဘူး။တခြားလေးလာအားရတယ်လိုပါသေးတယ်ကျွန်တော်နိုင်တယ်။အဓိကတော့လေးလာဘူးပေါ့။
Zero ကတော့သူတို့လိုဂိမ်းကစားသမားတွေအတွက်ဒီလိုပြိုင်ပွဲတွေကအများကြီးအရေးပါတယ်လို့ဆိုပါတယ်။အရေးပါတယ်ဆိုတဲ့အချက်တွေကဘာတွေလဲ။ပြိုင်ပွဲတွေရပါဘောပလေယာတွေအတွက်အများကြီးအရေးပါရပါဘောပြောရမယ်ဆို။သူပြိုင်ပွဲတစ်ခုလုပ်လိုက်တဲ့အတွက်ကြောင့်ဒီလိုရှိပြီးသားအဖွဲ့တွေဆိုလည်းသူတို့လေ့ကျင့်မှုတွေပိုများလာပဲခုမှလက်ရှိဖွဲ့တဲ့ကလန်အသစ်တွေဆိုလည်းသူတို့ပြိုင်ပွဲတစ်ခုရှိရတဲ့အကြောင်းအကြောင်းပါချက်ရှိပါတယ်ဟောသူတို့ဆော့ရတဲ့အကြောင်းပါချက်သူတို့လူငယ်တွေအများစုအတွက်ပိုပြီးအရေးပါတယ်ဟောဆိုတော့ပြိုင်ပွဲတစ်ခုမှသူတို့အဲ့လိုမျိုးလူငယ်တွေကကလန်အသစ်တွေကဟောဆိုသူတို့စုရသွားခဲ့ပြီးစီတော့သူတို့အိမ်မက်တွေကတကယ်ဖြစ်လာတယ်ဟော